ီဗီဒီယိုလေးကိုကြည့်ပြီးကြိုင်နေတတ်တယ်ဆိုရင်လမ800ပုံလေးကိုတင်တဲ့ channel ပါနော်ဒီ beauty ရဲ့ဗီဒီယိုအချက်အလက်လေးတွေကိုကြည့်ကြည့်ရင် subscribe ဆိုတဲ့နေရာလေးကို click ချလာနိုင်ပြီပါ website မှာအစီအစဉ်ကိုပုံလေးတစ်ပါးပေါ်ပြပေးထားတယ်နော် facebook မှာအချိန်ငယ်များပုံများတင်နေတာကို like နဲ့ share လုပ်လို့ဆောင်ပေးနေပါတယ် instagram မှာအကြောင်းအရာတွေကိုပေါ်ပြပေးထားမှာမဟုတ်ဘဲအခြားအကြောင်းအရာလေးတွေကိုပေါ်ပြပေးထားပါတယ်